ဒီဟာကျတော့ညီမရဲ့ယုံကြည်ချက်ပေါ့နော်ညီမယုံကြည်ချက်ဖြစ်တာဖြစ်တဲ့အတွက်ညီမကိုလည်းကိုမှကိုယုံကြည်တဲ့အရာတခုထုတ်ဖို့ပြသခွင့်ရှိတာပဲလေဘသူ့မှာလည်းဆဲနေရလည်းမဟုတ်စတိုက်ခိုက်နေရလည်းမဟုတ်ဘသူ့မှာလည်းမကောင်းပြောပြီးတော့ပုတ်ခတ်နေရလည်းမဟုတ်ပဲနဲ့ကိုကိုယ်တိုင်ကိုယုံကြည်တဲ့အရာတခုညီမဝင်းရက်နဲ့ကိုမှန်နဲ့ထင်လို့ဒါကိုထောက်ခံတဲ့ဟာပေါ့နော်အဲ့တော့ဒါကိုလိုက်ပြီးတော့အဖြစ်ပြောတယ်ကိုကိုနားမလည်ပေးနိုင်တဲ့ရင်ပတ်နေတဲ့သူတွေကိုတော့ညီမဒီကောင်းတဲ့တိတ်မထဲဘူးပေါ့နော်ဟုတ်ကိုကဒီဟာအရာတခုကိုထောက်ခံလိုက်လို့တခြားဒီဒီတခြားအရာပေါ့နော်ဟိုညောင်ထောက်ခံတဲ့သူတွေညောင်အပြစ်သွားပြောရလည်းမရှိဘူးသူတို့လည်းသူတို့ကြိုက်တာသူတို့ယုံကြည်ရအောင်ထောက်ခံပိုင်ခွင့်ရှိတယ်မမြင်မတူလို့မထောက်ခံလို့ညောင်အပြစ်ပြောတာမျိုးလည်းမရှိဘူးအဲ့တော့သူတို့လည်းညောင်နားလည်ပေးဟုတ်တယ်လေကိုလည်းကိုကြိုက်တာသူလည်းသူကြိုက်တာပဲလူတစ်ယောက်နဲ့တစ်ယောက်ဆိုတာစိတ်တက်ခြင်းမတူဘူးလေမောင်နှမသားချင်းတောင်မှစိတ်ထားခြင်းမတူနိုင်တာတခြားသစိမ်းဆိုလို့ရှင်တော့ပြောမနေနဲ့လေဒါတော့ဟာဖြစ်ဘူးဒါပေမဲ့လာပြောတိုက်ခိုက်နေတယ်သူတို့ ਨੇ ရင်ပတ်ချင်းမတူတိုင်းလာပြီးတော့အမြင်မတူတိုင်းတိုက်ခိုက်နေတဲ့သူတွေဆိုရင်တော့ညီမကခေါင်းထဲမထည့်ဘူးပြန်မြော့လည်းမပြောဘူးပြောနေလေအပူပဲလို့ညီမအနေနဲ့ထင်တယ်ညီမကလေအဲ့ဒါတင်လိုက်တာအရန်ကောင်းတယ်လို့ညီမအနေနဲ့ထင်တယ်ဘာလို့လဲဆိုတော့မိတ်ဆွေစစ်နေမိတ်ဆွေမစစ်တဲ့သူ ਨੇ ပေါ့နော်ကွာခြားသွားတယ်တို့ချွေကြအပေါ်ယံမဲ့လေအပေါ်ယံသူတွေကကြတော့ကွာခြားသွားတာညီမတွေ့ရတယ်ဒါကညီမတို့အရန်ကောင်းမွန်တယ်ကို့အနာမှာကို့ဒုက္ခရောက်နေတဲ့အချိန်မျိုးတို့ကိုတကယ်ပေါ့နော်လူတွေရဲ့လူတွေခွက်ထဲမှာမျောနေတဲ့အချိန်မျိုးမှာဆိုရင်ခုနားမှာတကယ်တမ်းမိတ်ဆွေစစ်စစ်နဲ့နေပေးတာဘယ်သူတွေလဲဆိုတာကိုညီမငယ်သိခွင့်ရတယ်အပေါ်ရန်လူတွေကဘယ်သူတွေလဲဆိုတာသိခွင့်ရဖြစ်တယ်ညီမအနေနဲ့ဒါအရန်ကောင်းတယ်အဲ့လိုမြင်ပါတယ်ဟုတ်အဲ့ကာလမှာဆိုရင်အကုန်လုံးကသူတို့ယုံကြည်ရဲ့အရာကိုလေတင်ညရပါပဲလေဟုတ်တယ်မသူတို့ရာယုံကြည်ရဲ့အရာကိုတင်ရပါအဲ့ဘက်ဟိုအရာကိုဟိုဟာဖြစ်ပင်နေကိုလဲကိုယုံကြည်ရဲ့အရာကိုပေါ်ထုတ်ပြတတ်တဲ့နေလို့ထင်တယ်ကိုယုံကြည်တချို့ကြီးကြတော့လေအဲ့လိုအဲ့လိုဆဲခံရမှာဆိုလို့လူပြောခံရမှာဆိုလူမုံမများမှာဆိုလို့ဒီအရာတခုကိုမတင်တော့ဘူးရင်ရင်မှတ်ထဲမှာပဲထားမယ်လို့ဘာလို့ညာတော့ညီမကတော့အဲ့လိုမလုပ်ဘူးဘာလို့လဲဆိုတော့ကိုယုံကြည်တဲ့အရာကိုရဲရဲဝံ့နဲ့ထုတ်ပြရဲရမယ်လို့ညီမအနေနဲ့ထင်တယ်တခြားဘသူတွေဘာတွေပြောပြောဂယူမဆိုင်တင်လို့ညီမအနေနဲ့ထင်တယ်အဲ့တည်းကြောင့်ညီမဒါလေးကိုတင်ဖြစ်လိုက်တာပါဟုတ်ဘာလို့ထောက်ခံခဲ့ရလဲဆိုတော့ကိုရဲ့တည်နေတဲ့ဘတ်တီပါတီအားဆိုလို့ရှိရင်ဒီရက်ဒီမူဝါဒတွေလမ်းစဉ်တွေကိုလည်းညီမစိတ်နဲ့တက်တယ်အဲ့အတွက်ကြောင့်ညီမဒီဒါကိုပေါ့နော်ထောက်ခံပြီးအားပေးခဲ့ရလည်းဖြစ်ပါတယ်ဟုတ်ခုအနေနဲ့ဆိုညီမတို့တမီတာဆူလုံးကတော့ဘယ်လိုပြောမလဲစိတ်ချင်းတူရယ်ပေါ့နော်စိတ်ချင်းတူရယ်ဆိုတော့ညီမတို့တမီတာဆူတော့လည်းဒီလိုမျိုးထားထောက်ခံတယ်အတူတူပဲပေါ့နော်ရင်မက်ချင်းတူကြရယ်ပေါ့နော်မတူလဲသူတို့ညီမတို့တငယ်ချင်းနေထဲမှာဆိုလို့ရှိရင်မတူတဲ့သူတွေရှိပေမဲ့လည်းညီမတို့ဒါမျိုးအပြစ်ပြောတာမျိုးတွေမရှိဘူးပေါ့နော်အဲ့တော့ဟိုတော်တူတူဘာပဲဖြစ်နေဖြစ်နေဟိုဒီဟာကြီးမတူလိုက်လို့ညီမပြောချင်တာဒီအယောင်ကြီးမတူလိုက်လို့ဒီလူနဲ့ဒီလူနဲ့ကစကားမပြောတော့ဘူးလားဒီလူနဲ့ဒီလူကမခေါ်တော့ဘူးလားအလုပ်တိမလုပ်တော့ဘူးလားညီမပြောချင်တာတကယ်ကိုကဘာရန်သူကြီးဖြစ်သွားတာလားကိုကလည်း तू မထီခဲ့ရလေ तू လည်းကိုမထီခဲ့ရလေဒါကိုဘာရည်များဟိုအဲ့လိုမျိုးဖြစ်เสียအကြောင်းရှိလေပေါ့ဒါလုံးဝအတိတ်ပဲမရှိဘူးလို့ညီမနေထင်တယ်ကိုကြိုက်တာကိုကကိုထောက်ခံတာ तू လည်း तू ကြိုက်တာတော့ तू ထောက်ခံတာလေဟိုအမားတခုလုံနေရလဲမဟုတ်သူများကလည်းဝေဖန်ပြီးတော့ပြစ်ခတ်ပြီးတော့တိုက်ခိုက်နေရလဲမဟုတ်ဘူးလေဟုတ်တယ်မလားလူတယောက်နဲ့တယောက်ကအဲ့လိုမျိုးကြီးဖြစ်တာလေဒါဒီပုံမှာအရန်မူတည်ရလို့ညီမအနေနဲ့ထင်တယ်ညီမတို့ပို့ပြီးတော့ဘယ်လိုပြောမလဲအလုပ်တင်ဝယ်ရပို့ပြီးတော့ရတည်ပြီးတော့အလုပ်ပို့ရရဆိုတာတဲ့ဒီဟာကိုထောက်ခံလိုက်လို့ညီမနဲ့ရင်ဘတ်ချင်းပထမတစ်ချက်ကရင်ဘတ်ချင်းတူတဲ့သူကြီးပေါ့နော်ပို့ပြီးတော့ဝင်းရလာကြတယ်ပို့ပြီးတော့ချစ်ကြတယ်ဒါပေမဲ့အမြင်ချင်းမတူပေမဲ့ရင်ဘတ်ချင်းတူတဲ့သူကြီးကကြတော့ညီမကိုမိတ်ဆွေစင်နဲ့ဒီစိတ်တက်ကိုပေါ့နော်မိတ်ဆွေစင်နဲ့ခင်မင်ကြရဲပြီးတော့ဒီစိတ်တက်ကိုလည်းပို့ပြီးတော့ကြိုက်တာဖြစ်တဲ့အတွက်ပို့ပြီးတော့အားပေးကြရဲပေါ့နော်အမြင်ချင်းတူနော်ဒါပေမဲ့ရင်ဘတ်ချင်းတူတာဖြစ်တဲ့အတွက်ညီမကိုအားပေးကြရဲဝင်းရံကြရဲပေါ့နော်ပို့ပြီးတော့အလုတ်တရားကိုပို့ရသည်